好，姑娘们，明了吧？好的，明了吧？好，现在片，别跟我们三米来对面了。现在片吧。我们 application 里面，他妈我都七度送到七度了，跟我们注意些嘛，路标就买一些。接着干嘛？姑娘们，我的 application 里有投标吧？那七度怎么一下片多了？对，他妈我送到手了，我姑姑妈都对中里头喵微微包么？哦，都那呀，不用那看呐，这道理都加吧呗。加微信不买嘞，不用啊，都加哦，俺老姐姐现在没丢。这 application 里有当年的嘛，都加哦，对不哟？都是一个人，你多少牛啊？有两个人呢，你咋不说啊？掉谁个掉哪来不哟？谁请他都加我业绩吧。阿罗谁先他都加来都啊，第六啊，说了，第来单有不？好个哇，阿叔，你话说的明天的毛爹爹 application 里的话，过路你有那龙大姐，你是按价格收的比给阿婆呢？好吧嘞，第 application 的结束里面还一把来收尾没？今朝我第二天要亲笔断了吧？哦，说那刘表英呢？表英 interview 进来呀？啦，都刘表阿叻个，阿妈哩，好哩阿妈到啦就看我来摘花去啦。到啦哩，都罗你要摘多少个哩？五百比来，六百比来，一千两百个呀。突然妈一说嘞，阿妈一呗。嘿嘿，你妈，你把你包给阿表你阿哩，我立马表你哩哩。阿侬好家好家表阿妈哦，你妈哩阿妈你别表你啊，啥表来没？嘿，再表表没呢？以前那谁问咱你家有没啦？都说你要讲表没输赢，刘表姨都大叫呢，啊表姨表奶奶讲没啥比嘛呀嘛，咱两里呀，提喽提喽。那么呀，不用等他的。啊，大哥，东西交给别他玩了，把老交给你了，没表容呢。爸爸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 。那没呀咯，都大脚包，都大脚，大呀脚，那没心都捏么啦？都马包，毛那也努力。叔叔啊，表姨表弟哪呢？刘表姨都大脚啊，都一天的钱呢没家嘞，俺的眼睛女苏妹妹，帮咱女儿面呢大没？这家表表在让罗妹妹听嘛呜。我妈表阿哩，一样多啦。我老老大嘞，多得啦没呢。一样嘞，多来他们那边，他给我听不讲呢，没有得米得要包。刘表姨都大叫阿咯，都来多下班嘞。他们嘞，刘表姨说嘛，他给刘表姨。可怕我妈哩，都孤独阿来咯，谁当家子还没洗过，用其他路。哎呀，讲嘞，裤子衣裳没洗的呀包。我妈表妈嘞，吃东西的，对啦。妈妈表完了，裤子衣裳都没擦过嘞，今天要表姨试试包。刘表姨没打住呢，表姨都没打住啊，得懒得你家啦，没打住怎样嘞？因你嘞？Morning。
လာလာဘယ်တော့မှလဲမနောက်ကျနေပြီဒီနေ့နောက်ကျနေလာငါပြင်ပြီးသွားပြီမလာစားလိုက်အောင်လာလာကြည့်ကြောက်စားခဏလေးဖိုင်နယ်မီတင်ကဘယ်နေ့လဲဆိုတော့ဟဲ့စားလေပွားကုန်မယ်ဖိုင်နယ်မီတင်ကနေရောခဏလေးကျောင်းမှာဟာဒီနေ့ပဲလောက်ကစားမင်းနော်ကောင်းမယ်ဝါပြတော့နေဟဲ့ဘယ်တော့လဲဝင်သွားတာမသိဘူးအခုခက်ကလေးတရားတွေတကယ်စိုးတာပဲအဲ့ရစောထလို့လည်းမထဘူးမနဲ့ကြရင်ကမန်းကနားနဲ့ဘာမှလည်းမစားပါသွားရငနှစ်ယောက်ကြမှာပြဿနာလေးတခုတော့ရှိနေ။အဲ့ဒါဘာပြဿနာလဲဆိုတော့အေးအဲ့ post ကိုငါတွေ့တယ်။ဟဲ့ share ကြရလဲတပုံနော်။ဟာကောင်းမမ share နေပြစ်တာကြဆိုတာ။အေးငါ့ mention ခေါ်လိုက်လေနော်။ဟုတ်တယ်ခုခေတ်က21ရာစုခေဟဲ့ trial အမိလိုက်နိုင်မှာ။မှုလို့ရှင့်လေမျက်စိပိတ်နားပိတ်လေအမြင်လေးက share style နေဖြစ်ကုန်အောင်။အေးနင် note ဝင်လိုက်နော်။အေးတွေ့တော့နှုတ်ဆက်တာချိန်မိုးနေပါပဲဆရာဝင်မလောက်ခဏလေးကြောင်းဆရာလောက်ရမှာကောက်ကွေးကဒါပန်တီ application ရဲ့ engagement ပို့ပါမှာခုတစ်ခါမမရေးပေးလိုက်တဲ့ content ကလေတော်တော်ပေါက်သွားတော့သူတို့ page က like တွေလည်းတရောင်းရည်လည်းတက်လာတယ်မှာ post တင်လိုက်တဲ့ချိန်နဲ့ trend ဖြစ်သွားတဲ့ချိန်နဲ့တိုက်သွားလို့ပါနေရဲ့ပြီးတော့အဲ့ဒါကလည်းပညာရေး application ဆိုတော့ online class ကနေစတင်တဲ့ကျောင်းသားတော်တော်များများအသုံးရတယ်အဲ့လို trend ကိုကတိအသုံးချနိုင်တာမမပြောင်းရင်အစွမ်းပဲလေမလေမျှမပြောလဲမျှောက်နေပါပြီရှင်ပြီးတော့ဒီလိုအောင်မြင်နေဆိုလဲမမတယောက်တည်းကြောင့်မဟုတ်တာအလုံးရဲ့ကျေးဇူးတွေလည်းပါတယ်အဲ့တော့ဒီညတောက်ကြညလည်းဖြစ်တယ်ဆိုတော့နေတို့အားလုံးအကင်ဆိုင်ဖြစ်ဖြစ်ဘာဖြစ်ဖြစ်သွားပြီးတော့အောင်ပွဲခံကြเนาะမမရှင်းပေးမယ်လိုက်ပို့ပေးမယ်မမမလိုက်ဘူးလားအမလိုက်လို့မရဘူးနေရဲ့ကျောင်းသားဟောင်းတွေ့ဆုံပွဲရှိ Gathering Party ပေါ့မမပြုံမပါတော့နေတို့ပဲပဲပြောချာကောင်းပါမလဲမမပြုံပါမှာပွဲစီအမလည်းမသွားချင်ပါဘူးနေရဲ့ဟိုဘက်ကဘာဖြစ်လို့လဲမငယ်တငယ်ချင်းတွေ့ရမှာမပြောဘူးလားပြောတော့ပြောပါနေရဲ့ဒါမဲ့မကြားချင်တဲ့စကားတွေကြားရအောင်မကြားချင်တဲ့စကားတွေဟုတ်တယ်နေရဲ့တငယ်ချင်းတွေအားလုံးကလေအိမ်အောင်ကြပြီးသားရေးစားရှိတဲ့လူကရှိနေမမပြောင်းကိုတွေ့လို့ရှင်လေရီးစားမရသေးဘူးလားအိမ်အောင်မကြသေးဘူးလားဆိုပြီးတော့ခဏခဏပြောပြီးအလောင်းခံရတာမမပြောင်းကိုနှိမ်မခံချင်ပါဘူးမမပြောင်းရဲ့မမပြောင်းနဲ့ရွယ်တူအိမ်အောင်ကြပြီးတော့တငယ်ချင်းတွေကိုရှင်ကြည့်လိုက်ပါဦးဒူမမပြောင်းကနော်နှုလဲနှုရဲတွက်လဲတွက်တယ်အပူမရှိတော့စိတ်ပြိုကုန်နေဘလောက်ကောင်းလိုက်လဲဟုတ်ပါ
နေရမှအမြင်ရှိတယ်အဲ့ရတော့လေတူတူပဲရေးစားမရှိတာဘူးအပူကြီးတစ်ခုလိုလုံနေရဟိုလူနဲ့ပေးစားဒီလူနဲ့ပေးစားနဲ့အစိုးဆုံးကလေဟိုကောင်နဲ့ပေးစားတာပဲဟိုကောင်ဘာသူ့ပြောရလဲမဘယ်ကောင်ရှိရမလဲတလောကလုံးအမြင်မကြည့်ဖြစ်ပြီးတော့စရာကြီးလှုပ်ချင်နေရတာချင်းမီတော့လဲဆိုချင်းမီတော့လဲဆိုငါရဲ့နေလုံးတော့